ကဲမင်္ဂလာပါဒီနေ့တော့ဒါကျွန်တော်ကဖေ air fresh soap ပေါ့နော်ရင်တစ်ခွက်လောက်ကျွန်တော်ဖြော်တောက်မှာဖြစ်ပါတယ်ပေါ့နော်ပါတယ်ပါလဲဆိုတော့ကျွန်တော်လည်းတူလိုက်ပြီးတော့မှကြည့်ရအောင်နော်ကျွန်တော်သုံးမဲ့ပစ္စည်းလေးတွေဖြစ်ပါတယ်ခင်ဗျာနော်ဒါကတော့ကျွန်တော်သုံးမဲ့ဒီကဖေစီပေါ့နော် Intli roll ပေါ့နော်ဒီကဖေစီနဲ့ကျွန်တော်သုံးမှာဖြစ်ပါတယ်ဒါတော့ Arabica 100ရာခိုင်နှုန်းပေါ့နော်ကဲဒီထုံလေးနဲ့ကျွန်တော်ဒါ espresso ကောင်းကောင်းတစ်ခွက်လောက်ကျွန်တော်ဖြောတောက်မှာဖြစ်ပါတယ်ပေါ့နော်อายุผ่านเนาะอะไรเราก็ทำให้เราဒါကတော့ espresso ရင်ဖြစ်ပါတယ်ခင်ဗျာနော် ညဒီစလာတဆာနေညကရောက် เราจะลาเต้แบบนี้เนาะลาเต้เย็นแบบนี้ใช่ป่ะเด็กขมิ้นเนาะ